လုံးရှင်တယောက်အနေနဲ့တော့တူတူကြကြမခံစားဘူးပေါ့နော်ဒါပေမဲ့ဝန်ထမ်းတွေဘက်ကဆိုလို့ရှင်တော့ကျွန်တော်ခံစားမိပါတယ်ဘာဖြစ်လို့လဲဆိုတော့တို့ဟိုနေဝေးတွေပြန်มาရှိတယ်နောက်ပြီးတော့တချို့ဆိုမြန်မာပြည်အရှိပိုင်းကလာလောက်တာတွေရှိတယ်အလဲပိုင်းကလာလောက်တယ်အလဲပိုင်းကမြောက်ပိုင်းလာလောက်တယ်တို့တွေပြန်ဖို့အတွက်ဆိုအချိန်ကြီးလိုအပ်တာပေါ့နော်အဲ့လိုလိုအပ်တဲ့အတွက်ဟိုဒီ9ရက်ဆိုတဲ့အချိန်ကမလောက်ဘူးလို့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့ဆုံးဖြတ်တာကတော့ဒါသူတို့အပိုင်းပေါ့နော်ဒါပေမဲ့ကျွန်တော်အမြင်နဲ့ဒီလိုမျိုးဆုံးဖြတ်မယ်ဆိုလို့ရှင်ပြက်ကြိမ်မရိုက်ခင်ကလေးကလှုပ်တင်တယ်လို့ကျွန်တော်ထင်တယ်အနည်းဆုံးတော့ဗျာ3လလောက်တော့ကြိုပြီးတော့ announcement လှုပ်တင်တယ်လို့ထင်တယ်အခုကျတော့အရန်ကတ်နေတဲ့ခါကျတော့ rush ဖြစ်ကုန်ပြီးတော့သူတို့ season ထားတာလေးတွေပြက်ကုန်တာပေါ့ဝန်ထမ်းတွေအနေနဲ့မျောလင့်ချက်တွေရိုက်ချိုးတယ်လို့ဖြစ်သွားတာပေါ့နော်သူတို့ season ထားတာတွေဥမာခရီးသွားမဲ့လူတွေရှိတယ်တရားစခန်းဝင်မဲ့လူရှိတယ်ဖုန်းကြီးဝင်မဲ့လူတွေရှိတယ်ဥမာမယ်သီလရှင်ဝင်မဲ့လူတွေရှိတယ်နေရက်ကိုပြန်မဲ့လူတွေရှိတယ်အဲ့တော့သူတို့မျောလင့်ချက်ကိုရိုက်ချိုးတယ်လို့ဖြစ်တယ်လို့ကျွန်တော်မြင်တာပေါ့နော်ဟုတ်အလုပ်တစ်ခုဆိုတာကျွန်တော်ကနှစ်ဦးနှစ်ဖက်ကြည့်ရမယ်ဥမာကျွန်တော်က private company နေနဲ့ကျွန်တော်တယောက်တည်းလုပ်လို့မရဘူးပေါ့နော်ဝန်ထမ်းနေနဲ့ကျွန်တော်ဒါတွဲပြီးလောက်ရတဲ့ပုံမှာသူတို့စိတ်ကျင်နှပ်ဖို့လည်းလိုတာပေါ့အဲ့တော့ဒါအနာနီးမှကြောင်ညာလိုက်တဲ့အခါကျတော့သူတို့ရဲ့မျောလင့်ချက်တွေကိုကျွန်တော်တို့ကုမ္ပဏီဘက်ကရိုက်မချိုးခြင်းဘူးအဲ့တော့သူတို့လည်း motivation ဖြစ်စေခြင်းနဲ့စိတ်အားတက်ကြွစေခြင်းနဲ့ပျော်စေခြင်းနဲ့ပေါ့နော်သူ့ဘက်ကိုယ့်ဘက်ကြည့်ပြီးကျွန်တော်လုပ်ခဲ့တာပေါ့ကျွန်တော်မများတော့ဟိုမကျင်နှပ်ဘူးဖြစ်မှာပေါ့ဘာလို့ဆိုတော့သူတို့ဟိုတနစ်စာပေါ့နော်ခုနပြောသလိုပဲဟိုစီစဉ်နာပြီးသားရှိတယ်ဟိုတချို့တွေလည်းဖုံးကြီးဝင်မယ်နောက်ဟိုခီးသွားမယ်ပတ်စံလေးစူတာပြီးတော့နော်ပေါ့နော်ဆိုတော့ကျွန်တော်တို့ကအဲ့ဒီအတွက်ကိုဟိုသူတို့အစီအစဉ်တွေမပြတ်အောင်လို့ပဲဟို9ရက်လို့ပဲမလုပ်ပဲနဲ့ဟို10ရက်ကိုပဲပြေးလိုက်တာပေါ့နော်အဲ့ဒီဒီခီးသွားလုပ်ငန်းဟာအနေနဲ့ဆိုလို့ချင်းတော့သူတို့plan လုပ်ထားတဲ့ဟာတွေအများကြီးဟိုဒုက္ခရောက်မယ်ပေါ့နော်သူတို့ပြုတ်ပိတ်တဲ့ရက်ဒီမှာခီးသွားတာတို့ဟိုပြန်တဲ့လူတွေရှိတယ်အဲ့ဒါဆိုတော့အဲ့ဒါတော့ဟိုအရန်နီးကပ်သွားတော့မလွယ်တော့မလွယ်ဘူးပေါ့နော်သူတို့ပြောသလိုမျိုးဒီရုံးပရက်ရှိတော့ဟိုအလုံငန်းအထင်းကောရှိရတာရှိတယ်ဒါပေမဲ့လေတစ်နှစ်တွင်းမှလုပ်လို့မရဘူးဟိုနောက်တစ်နှစ်မှမှထပ်လုပ်လို့ရမယ်ဒီတစ်နှစ်တည်းနဲ့ချက်ချင်းပြောင်းလို့မရဘူးပေါ့နော်အဲ့လိုခံစားပါဖြစ်တယ်ကညီမအခုမှလုံးလုံးတာပြောမကြသေးဘူးလေစိတ်ကုန်မှလုံးလုံးတာတော့မကြသေးဘူးညီမတို့သူများတကယ်ပြောနေကြမဟုတ်သူတို့ကြကကုမ္ပဏီကြတော့ကောင်းတယ်လေပိုင်ရှင်တွေကြကြအောင်ကညီမတို့ကြကြနင်းနာတာပေါ့ဆယ်ရက်ဆိုတော့9ရက်တည်းပြည့်တယ်ဆိုတော့လေညီမတို့တာနင်းနာတာပေါ့နားချင်တော့9ရက်လောက်ပဲရှိတော့ရယ်လေအမှန်တော့အလုံးပရက်ကို10ရက်လောက်ဆိုရင်တော့နေသမားတွေတော့ကပို့ပြီးတော့အဆင်ပြေတာပေါ့နော်မနေ့ပြန်တကြံကြမယ်ဆိုရင်တို့ကဒီနေ့ကျမှပိတ်တယ်ဆိုတော့တို့တွေတို့အဆင်မပြေဘူးကားအခက်ခဲတွေရှိတာပေါ့နော်တချို့ကျတော့ရထားရည်နဲ့ပြန်လာရှိရဲအဲ့ဒီကျတော့အဆင်မပြေဘူးပေါ့နော်ညီမတို့ဒီမှာနေတဲ့လူတွေကျတော့အဆင်ပြေပေမဲ့အဲ့ဒီနေသမားတွေတို့ကျတော့တော်တော်အခက်ခဲရှိတာပေါ့အဲ့ဒါနိုင်ငံတိုင်းနိုင်ငံတိုင်းမှာသူတို့ရဲ့အများပြည်သူရုံးပိတ်ရက်ကိုပြန်နှံ့ဝင်သတ်မှတ်ထားတာရှိပါတယ်အဲ့တော့နိုင်ငံတွေရဲ့အနေထားရဆိုလို့ရှိရင်ရက်20ရက်နဲ့25ရက်လောက်ထိအများဆုံးအဲ့လိုသတ်မှတ်ထားတယ်အဲ့တော့ကျွန်တော်တိုင်းပြည်မှာကတော့ခုနကကြံတွင်းမှာအဲ့လိုသတ်မှတ်ထားတယ်ဆိုတော့ဒီသတ်မှတ်တဲ့ရက်20ကျော်ပတ်ဝန်းကျင်အနေထားမျိုးမှာရှိပါတယ်အဲ့တော့ဒါကို9ရက်ပေးမလား10ရက်ပေးမလားဆိုလို့ရှိရင်တော့သူ့နိုင်ငံအခြေအနေကိုကျွန်တော်ပြန်တွက်ဖို့လိုအပ်တယ်ဗျအဲ့တော့ကျွန်တော်တို့ကကြံရက်ကလည်းရှိတယ်တကြံရက်အတွင်းမှာကျွန်တော်တို့ခုနကစနေတွင်းတွေခံလိုက်လို့ရှိရင်ဒါအစားထိုးရက်အနေနဲ့ထပ်တိုးမယ်ဆိုတော့ဒါကခံစားခွင့်တစ်ခုပဲအဲ့လိုအနေထားမျိုးကျွန်တော်ထည့်သွင်းစဉ်းစားဖို့လိုအပ်တယ်နောက်တစ်ခုကကျွန်တော်တို့မှာတခြားရက်ဒီဟိုကျွန်တော်တို့ရက်တတ်မှတ်တဲ့အချိန်မှာကျွန်တော်တိုက်ပြီးမှာအများစုကနေတနေတကြီးကနေရန်ကုန်မှာလာအလုပ်လုပ်ကြတာအဲ့တော့အဲ့လိုရက်လေးတွေကအိမ်ပြန်လို့လည်းမရဘူးဒီຫນွေကြမှကျွန်တော်ပြန်ကြတာနောက်ကျွန်တော်တို့ရဲ့ထုံးစံကຫນွေရသည်မှာဆိုလို့ရှိရင်ကျွန်တော်တို့ဒီရှင်ပြူတာတို့အလူတန်းလောက်တာတို့မိသားစုပြန်ဆုံတာဖြစ်တဲ့အတွက်ရက်တူတဲ့အချိန်မှာတချို့ကအဆင်မပြေဘူးအဲ့ဒါကြောင့်မလို့ဖြစ်နိုင်ရင်တော့ကျွန်တော်တို့ကမိသားစုတွေအဆင်ပြေတယ်ကိုယ်နိုင်ငံဒေသနဲ့ကိုက်ညီတဲ့အရာမျိုးကိုကျွန်တော်ရက်ရှိပေးတာမျိုးကျွန်တော်ပို့ပြီးတော့အားပေးခြင်း ਨੇ နောက်တစ်ခါတချို့ကထောက်ပြတာကဒီလိုမျိုးရက်ရှိလုပ်မယ်ဆိုရင်အစိုးရရုံးဌာနတွေပိတ်တဲ့အတွက်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တချို့ကအခက်အခဲတွေအများကြီးရှိရပေါ့အဲ့ဒါဆိုရင်ကျွန်တော်တို့နောက်ထပ်
နီးလန်းတဲ့ဘယ်လိုရှာနိုင်မလဲရုံးကိုတော့လဲလို့လဲပတ်မှုမရအောင်ကျွန်တော်ဆက်ထားလို့ရတယ်ဒါတွေရက်ရှိဖြစ်တဲ့အတွက်ရုံးကြီးလဲပတ်သွားလို့ရှိရင်တိုင်းပြည်မှာနစ်နာမှုတွေရှိတယ်တကယ်လို့များကျွန်တော်တို့တိုင်းပြည်ဖွံ့ဖြိုးတိုးတက်တဲ့နေရာမျိုးဆိုကိစ္စမရှိဘူးအခုမှနိုင်ငံရေးနှိမ့်ညွတ်နှမ်းမှုတွေစီးပွားရေးလုပ်ငန်းတွေဘဏ်ကိစ္စတွေလိုတဲ့အချိန်မှာအဲ့ဒီဘက်ကတော့မှန်ပေမဲ့ဒါကိုမလဲပတ်ဖဲနဲ့အဲ့နေရာကိုလဲပတ်နိုင်တဲ့သူတွေကိုတာဝန်ပေးထားမယ်ဒါပေမဲ့အဲ့ဒီမှာအလုံးလုံးတဲ့တွေ့ကြမလို့ကြံတဲ့သူတွေကခုနလိုမိသားစုအတွက်အဆင်ပြေတယ်မဲ့ရက်ရှည်ကိုပြန်လဲအစားထိုးပေးရင်တော့အဆင်ပြေမယ်လို့ကျွန်တော်ယူဆပါတယ်